ပြောပိတသည်နှစ်သိမင်္ဂလာနဲ့သူကျက်သိမင်္ဂလာပေါင်းပြည့်စုံပြီးကျမ်းမာချမ်းသာကြပါစေလို့နှုတ်ခွန်းဆက်သလိုက်ပါတယ်ခင်ဗျာ။ယခုနှစ်သိ2021ဇန်နဝါရီလတည်းရောက်ရှိလို့လာပါပြီ။ယခုဇန်နဝါရီလ9ရက်ကနေ23ရက်အတွင်းမှာရာသီဆက်ဝင်းတို့ပြောင်းနေတဲ့ကံကြမ္မာတွေကိုအဲ့ဒီမှာမိမိတို့ရဲ့တက်ဆိုင်ရာတက်ဆိုင်ရာရာသီလိုက်ဖြစ်ပေါ်လာမယ်ကောင်းတာဆိုးတာရှောင်ရံဆောင်ရံရာသီနဲ့ပတ်သက်တဲ့မိမိတို့ရဲ့ဇာတာဘွားတွေကိုကံကြမ္မာကိုပြောပြမှာဖြစ်ပါတယ်ဓနုရာသီဘွားတွေရဲ့ကံတရားပြောပြပါမယ်ဓနုရာသီဘွားဆိုတာနိုဝင်ဘာ23ရက်နေ့ဒီဇင်ဘာ27ကြာမှာမွေးဖွားသူတွေဖြစ်ပါတယ်ဇန်နဝါရီလ9ရက်နေ့23ရက်ကြာမှာဓနုရာသီဘွားတွေကစိတ်ထားဖြူစင်သွားလောက်ကင်တက်ခြင်းကြောင့်ကောင်းကျိုးရခြင်းလွန်ခဲ့တဲ့2020တနှစ်လုံးမှာကြိုးစားပန်းစားလှုပ်ကြံထားတဲ့ဖြည့်ဆူထားတဲ့မအောင်မြင်တဲ့ပညာရေးရာထူးအလုပ်တွေဒီကာလမှာအောင်မြင်မှုရပြီမိမိရောင်းချင်ဝယ်ချင်တဲ့ကိစ္စတွေလွယ်လွယ်ကူအဆင်ပြေတဲ့အချိန်ပဲမိသားစုပိုင်းလုပ်ငန်းတွေတိုးချဲ့ရမယ့်အချိန်ဆက်တူလုပ်ငန်းတွေအကျိုးကျေးဇူးရပြီအမျက်တွေပြန်ရတဲ့အချိန်အဝေးမှာရှိနေတဲ့မိတ်ဆွေတငယ်ချင်းချစ်သူမိသားစုတွေရှိရနေအဆက်အသွယ်တွေရလာမယ်။ကောင်းကျိုးတွေရလာမယ်။ကောင်းတဲ့သတင်းတွေရမယ်။ဝင်ငွေတွေရလာမယ်။နိုင်ငံတကာနဲ့ပတ်သက်ပြီးသွားလာလုပ်ကြရတဲ့ကြီးမားတဲ့အဖွဲ့အစည်းတွေဖြစ်တဲ့အစိုးရအဖွဲ့အစည်းတွေနိုင်ငံတကာအဖွဲ့အစည်းတွေကုမ္ပဏီတထေးတွေအားဒီလမ်းကြောင်းပေါ်မှာမိမိပါဝင်ပတ်သက်ဆက်နွယ်ပြီးအောင်မြင်မှုရမယ်။ကိုယ့်ကိုရွေးချယ်ပြီးတော့အစုအဖွဲ့တို့အစိုးရအဖွဲ့တို့တာဝန်တို့ပေးခံရတဲ့အခြေဖြစ်တယ်။အသက်ငယ်ရွယ်သူတွေရတော့ချစ်သူလျှောက်တော်လမ်းလက်တွဲနိုင်ပြီးတော့မင်္ဂလာဆောင်တဲ့လက်ထက်တဲ့အစီအမျိုးတွေပါပါလာဖို့ရှိတယ်။အိမ်တော်ရှိပြီးသားလူတွေတာတာရာရာနဲ့တာသမီဖြစ်ထွန်းနိုင်သောအချိန်ဖြစ်ပါတယ်။ခရီးကောင်းတွေပျော်ရွှင်တဲ့ခရီးတွေလန်းလန်းဆန်းဆန်းသွားဖို့ရှိပါတယ်။သွားပါ။ဒါဒီလေးတစ်ချက်ပါပဲ။အိမ်နဲ့ပတ်သက်တဲ့အဆောက်အဦနဲ့ပတ်သက်တဲ့အတစ်လုံးဝလုံးဝဒီတစ်ပတ်မှာငားတာတို့စောက်တာတို့မလုပ်ပါနဲ့။မှားသွားပါလိမ့်မယ်။ကျမ်းမာရေးဘာမှပြဿနာမရှိပါဘူး။အကြီးပြားဆိုင်ရာကျမကြီးနည်းနည်းဖြစ်တတ်တဲ့အတွက်တတ်ဆိုင်ရာတမားတော်တွေပညာရှင်တွေနဲ့တိုင်ပင်ပြီးကုလိုက်ရင်အဲ့အကြီးပြားဆိုင်ရာပြဿနာကျမကြီးကောင်းတော့ပါလိမ့်မယ်။နိုင်ငံရာခြားနဲ့ပတ်သက်တဲ့ကိစ္စတော်တော်များများဝင်ရောက်လာစရာတွားဖို့လာဖို့လှုပ်ဖို့ဆက်တွယ်ဖို့ရှိလာတဲ့အတွက်ရဲရဲလှုပ်လိုက်ပါ။အရာရာကံကောင်းဖို့အတွက်ဒီကာလမှာအဖြူရောင်ကောင်းငင်ကြည်ပြားရောင်ငွေရောင်ရွှေရောင်အဖျော်လေးတွေဝတ်ပေးပါပို့ပြီးတော့ကံကောင်းခြင်းနဲ့ဆိုတော့နေ့တိုင်းပဋ္ဌာန်းမြတ်ကိုရွတ်ပါအတူရရအရှိရရမေတ္တာတုပ်ရွတ်ပါပြီးတာနဲ့လောကဝိတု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 နဲ့ပရိငါးပတ်ရအောင်စိတ်ပါထီထိုးဘူးကတော့46အတွဲရှေ့နှလုံးကတ်ထားပါ4664နှလုံးသွင်းအခရာဖြစ်တဲ့ကာကြီးခါခွေးကာကြီးကငယ်ကာကြီးစာလုံးကာကြီးညအဲ့နှလုံးသွင်းအခရာနဲ့ကန်ဆန်းပေးပါအားလုံးပေးတတ်ကြီးကျက်တိမင်္ဂလာပေါင်းနဲ့ပြည့်စုံပြီးကြားမှချမ်းသာပြီးကံကောင်းကြပါသည်လို့နှုတ်ခွန်းဆက်လိုက်ပါတယ်ခင်ဗျာ